ရှင်ဆရာတော်ရှင်လူမြတ်ကြီးဖျာယနေ့ညသာသနာတော်နှစ်2565နှစ်ကောဇာတက္ကရာ1383ခုနှစ်နောက်တကူလဇန်း10ရက်ခရစ်နှစ်2022ခုနှစ်ဧပြီလ10ရက်တနင်္ဂနွေနေ့ညဓမ္မဒါနကိုသူရှင်များဖြစ်ကြသောဦးသန်းအောင်ထိုင်ဒေါ်အေးအေးခိုင်သာထိုင်အောင်ကျော်ထပ်အားကားပြည်တိရစ္ဆာန်စေကူကံရန်ကုန်မိသားစုနှင့်ဦးအောင်မိုးဒေါ်နှင်းနှင်းထွေသာသန်းနိုင်ဦးခိုင်စိုးဝင်းရာပြည့်ပွဲရုံမန္တလေးမိသားစု၏ဒေါ်နှင်းနှင်းထွေမွေးနေ့ကုသိုလ်ဖြင့်စုပေါင်းဆင်ရင်ကျင်းပပြုလုပ်အပ်သောအွန်လိုင်းဓမ္မသတင်းနှင့်ဆက်လျင်၍ကျေးဇူးတော်ရှင်ပမောက္ခချုပ်ဆရာတော်ဖျာကြီးမှတရားဒေသနာတော်များဟောကြားချင်းမြင့်ပေးသနာတော်မူပါယံဖျာကြီးတော်ခြေတော်သောဥခိုင်း၍ယုံကြည်စွာရှောက်တာပါသည်ဗျာသာသနာတော်နှစ်2565နှစ်ကောဇာတက္ကရာ1383ခုနှစ်နောက်တကူလဇန်10ရက်2022ခုနှစ်ဧပြီလ10ရက်တနင်္ဂနွေနေ့၌အွန်လိုင်းမှဟောကြားသောစေဤအညစ်အကြေးများအပိုင်းလေးတရားဒေသနာတော်ဝဋ်ထတုတ်တံမြတ်စွာဘုရားကအစဉ်တိုင်းဟောလာစိတ်အညစ်အကြေးတွေရှိရင်မကောင်းတဲ့အခြေအနေပဲဖြစ်မယ်စိတ်အညစ်အကြေးကင်းရင်ကောင်းတဲ့အခြေအနေဖြစ်နိုင်တယ်စိတ်အညစ်အကြေးဆိုတာဘာတွေလဲဆိုတာကိုရှင်းပြတယ်ရှင်းပြပြီးတော့အဲ့ဒီစိတ်အညစ်အကြေးတွေကိုပယ်ရမယ်ပယ်ပြီးတဲ့အခါမှာပို့ပြီးတော့အယောင်တင်တဲ့သဘောပေါ့ဖះဟောမှာကြီးညွခြင်းဗောရဏတတိပါဝနာပွားတရားပေါ်မှာအဝိစ္စပတာရတက်ဝင်ကြီးညွမှုဆိုဒါလည်းဓမ္မနုတ်တတိပါဝနာလို့ပြောနိုင်တယ်တန်ခါပေါ်မှာတက်ဝင်ယုံကြည်ခြင်းလို့ဆိုရက်အဝိစ္စပတာရတန်ခါနုတ်တတိအဲ့တော့သဝထကမ္မထာနေနဲ့စိတ်ကိုပို့ပြီးတော့အယောင်တောက်ပါသည်ထီအောင်လေ့ကျင့်တဲ့သဘောမျိုးမြတ်စွာဘုရားဟောတယ်။ဟောပြီးတဲ့အခါမှာဒီဘုရားနတိဘာဝနာဓမ္မနတိဘာဝနာသံဃာနတိဘာဝနာနဲ့တော့ကိလေသာစိတ်ရဲ့အညစ်အကြေးတွေဟာငြိမ်ဝတ်သွားယုံတာတတ်နိုင်တယ်အပိပဲဖြတ်ဖို့ဆိုတာမရှိဘူးအပီးပဲနှုတ်ဖို့ကြတော့မဲ့နဲ့မှဖြစ်တာအဲ့တော့မဲ့နဲ့ကလည်းပဲမဲ့ရဖို့ဆိုတာဘုရားနုဒတိဘာဝနာတက်တက်နဲ့မရဘူးဘုရားနုဒတိဘာဝနာကနေဆင့်တက်ပြီးဝိပဿနာတရားထောက်ရအဲ့တော့အဲ့ဒီနေရာမှာမြတ်စွာဘုရားကဘုရားနုဒတိဘာဝနာဓမ္မနုဒတိဘာဝနာသံဃာနုဒတိဘာဝနာဒီသုံးခုပြောပြီးတော့မဲ့နဲ့မတရားနဲ့စိတ်ရဲ့အညစ်အကြေးတွေကိုဖယ်ရှားဖို့အကန့်အသတ်နဲ့ဖယ်ရှားဖို့ကိုရှင်းပြီးသူစိတ်ရဲ့အညစ်အကြေးတွေကင်းသွားတဲ့အခါမှာဝန္တာပီတိဖြစ်ဖို့ပီတိဖြစ်ရင်ဝန္တာမှုတွေဝမ်းမြောက်မှုတွေဖြစ်တယ်ဝမ်းမြောက်မှုဖြစ်ရင်ပီတိဖြစ်တယ်ပီတိဖြစ်ရင်စိတ်ကိုယ်စိတ်ငြိမ်ချမ်းတယ်ကိုယ်စိတ်ငြိမ်ချမ်းလို့ရှိရင်ချမ်းသာတယ်ချမ်းသာလို့ရှိရင်ဝါရီရတယ်ဆိုတာထီအောင်မြတ်စွာဘုရားရှင်းလင်းဟောကြားပြီးအဲ့ဒီနေရာလေးမှာဘုရားဗုဒ္ဓနတိဘာဝနာကလည်းဟိုဝိပဿနာကုလို့ရတယ်ဓမ္မနတိကနေပြီးတော့လည်းဝိပဿနာကုလို့ရတယ်သံဃာနတိကလည်းဝိပဿနာကုလို့ရတယ်ဒါပေမဲ့အဲ့ဒီနေရာမှာဝိပဿနာကုဖို့ကိုမြတ်စွာဘုရားမဟောသေးဘူးမဟောဘဲနဲ့ပါဆက်ဟောတော့ဆိုမေတ္တာကရုဏာမုဒိတာဥပေက္ခာလို့ခေါ်တယ်။ဘာဝနာ၄မျိုးကိုဆက်ပြီးတော့ဟောတယ်။အဲ့တော့ဘုရားနုဒတိဓမ္မနုဒတိသံဃာနုဒတိကလည်းပဲတမထ။မေတ္တာဘာဝနာကရုဏာဘာဝနာမုဒိတာဘာဝနာဥပေက္ခာဘာဝနာလည်းတမထပဲ။တမထချင်းစင်နေ
ဆေးရဲ့အညစ်အကြေးကိုပို့ပြီးတော့တန်းဆင်သွားအောင်ဒီပွားနေတွေကိုမြတ်စွာဘုရားဟောပြီးပြီးဆိုမှဝိပဿနာချင်းဆင်ကိုတွားလိုက်တာအထက်ကရာဖွင့်တဲ့အတိုင်းဆိုလို့ရှိရင်တော့ဆေးရဲ့အညစ်အကြေးတွေကိုပယ်တယ်ဆိုတဲ့နေရာမှာဆေးရဲ့အညစ်အကြေးမောင်း အညစ်ကြီးဖြစ်နေတာကိုအညစ်ကြီးမှန်သိတယ်သိပြီးတော့ဖယ်တယ်လို့ဆိုတဲ့နေရာမှာသိတယ်ဆိုတာဘာနဲ့သိတာတော့ဆိုဝိပဿနာဉာဏ်နဲ့သိတယ်လို့ပြောလို့ရတယ်သို့သောသိတယ်ဆိုတဲ့စကားလုံးလေးတစ်လုံးနဲ့ပဲမြတ်စွာဘုရားဟောသွားတယ်သိပြီးတော့ဝိဒိတ်တဝါပစေတိသိပြီးတော့ပယ်တယ်လို့ဒီလောက်လေးပဲပြောတယ်အဲ့တော့သိပြီးပယ်တာအဲ့ဒီနေရာလေးမှာလည်းဝိပဿနာပါတယ်လို့ဆိုအောင်ပါ ပါပြီးတော့ဝိပဿနာတရားအထုတ်တဲ့အခါမှာပယ်တာဘာနဲ့ပယ်တော့ဆိုသက္ကရာဂမိမဲ့နဲ့ပယ်တယ်လို့အမြင့်ဆုံးကိုပြောလိုက်တာအဲ့တော့မနေ့ကပြောရတဲ့အတိုင်းသောတပန်နိမဲ့နဲ့ပယ်ရတာရှိတယ်သက္ကရာဂမိမဲ့နဲ့ပယ်ရအနာဂမိမဲ့နဲ့ပယ်ရတာရှိတယ်အဲ့တော့အောက်မဲ့၃ပါးလို့ဆိုရမှာပေါ့အောက်မဲ့၃ပါးကအောက်မဲ့၃အောက်မဲ့က၃ပါးရှိပြီမဲ့လို့ ဆေးရဲ့အညစ်အကြေးပယ်တာကနှစ်ပါးပဲရှိတယ်။တဂရဂမိမက်ကတော့မပယ်နိုင်ဘူး။ရောကြအောင်နဲသွားအောင်ပဲလုပ်နိုင်တယ်။ဒါပယ်တဲ့မက်ကသောတပတိမက်နဲ့အနာဂမိမက်အဲ့ဒါလို့ပယ်ပုံကိုပြပြီးတော့ဝိပဿနာကိုတော့အဲ့ဒီမှာမြုပ်ထားတဲ့သဘောရှိတယ်။မြုပ်ထားပြီးတော့ ဘုရားနုဒတိဓမ္မနုဒတိသံဃနုဒတိဆိုတဲ့ဘာဝနာတွေနဲ့စိတ်ကိုပို့ပြီးတော့အယောင်တောက်ပါအောင်ကျိုးစားအထုတ်ပြီးတဲ့နောက်မှာမေတ္တာဘာဝနာကရုဏာမုဒိတာဥပေက္ခာဆွဲပြမဝိဟာရဘာဝနာတရားတွေကိုခေါ်လိုက်တယ်ခေါ်ပြီးတဲ့အခါမှာဝိပဿနာခူးတာဟောတာပေါ့နော်အဲ့တော့ မေတ္တာဘာဝနာပွားပြီးတော့ဘယ်လိုဝိပဿနာကုသလဲမြတ်စွာဘုရားကဒီမှာဘယ်လိုပြထားတော့ဆိုတော့အထိဣဒံအထိဟိနံအထိပဏိတံအထိဣမတသေညာကတ္တဥဒရိနေတရဏံဒီပါသနာတိဒါလေးနဲ့ကုဘုံလေးကိုပြောပြတာ အဲ့တော့လက်တွေ့ကျင့်တဲ့ပုဂ္ဂိုလ်တွေအတွက်ဘယ်လိုမှတ်ရမလဲလို့ဆိုရင်မေတ္တာဘာဝနာပွားလိုက်တဲ့အခါမှာဆံရသွားပြီဆိုမေတ္တာဆံရသွားပြီသမုတ်ဆံမရဘူးဘယ်လိုပဲဖြစ်ဖြစ်မေတ္တာရဲ့အာယုံမှာ မေတ္တာရဲ့အာယုံဆိုတာတရဝါဒီတတ္တတရဝါဒီကိုအာယုံပြုပြီးတော့မေတ္တာပို့တာကိုပညာကိုအာယုံပြုတာမေတ္တာရဲ့အာယုံကပညာဖြစ်နေတယ်ပညာကိုအာယုံပြုပြီးတော့ဝိပဿနာမှာဖြစ်ဘူးပရမတ်ကိုအာယုံပြုနိုင်မှာဝိပဿနာဖြစ်တယ်အဲဒါကြောင့်ဝိပဿနာဖြစ်ဖို့တော့တတ္တပညာလို့ဆိုတဲ့တရဝါကိုအာယုံပြုပြီးတော့ပွားတဲ့မေတ္တာ အဲ့ဒီမေတ္တာဆံတစ်ခုခုကိုစနစ်တကျပွားများပြီးတဲ့နောက်အဲ့ဒီဆံကနေဆုတ်ခွာလိုက်ပြီးဆံပွားနေတဲ့အချိန်မှာဖြစ်တဲ့မေတ္တာနဲ့ပတ်သက်တဲ့နန္တရားတွေကိုဥတည်ပြီးတော့ဝိပဿနာပွားရတယ်မေတ္တာရဲ့အာယုံကတတ္တပညာသရဝါဆိုတဲ့ပညာအဲ့ဒီပညာကိုဝိပဿနာရှုလို့မရဘူး ဒါကြောင့်မို့တတ္တပညာကိုအာယုံပြုပြီးတော့ဖြစ်တဲ့မေတ္တာစိတ်ဆိုတာဆိုမေတ္တာစိတ်ကိုအာယုံပြောင်းပြီးတော့ပြုရတယ်အဲ့ဒါဝိပဿနာဖြစ်သွားရောအဲ့ဒီစိတ်ရဲ့အာယုံဖြစ်တဲ့တတ္တပညာကပရမတ်မဟုတ်ဘူးဒါကြောင့်ပညာကိုအာယုံပြုပြီးတော့ဖြစ်နေတဲ့မေတ္တာစိတ်ကိုပြောင်းပြီးတော့ဝိပဿနာအာယုံဖြစ်လှုပ်လိုက်တယ် အဲ့တော့တမထာနေဝိပဿနာကူတဲ့နေပဲအဲ့တော့ဘုရားနုဒတိပွားရဲဆိုတော့ဘုရားနုဒတိပွားပြီးဖရာကုံကိုအာယုံပြုပြီးတော့
ตระหารีဖြစ်တဲ့ပီတိရီဖြစ်တဲ့จีนุနေပြီဖះကုံကိုအာယုံပြုတ်ပြီးတော့ဝိပဿနာလုံးလို့မရဘူးဝိပဿနာလုံးလို့မရသေးတဲ့အတွက်ကြောင့်အာယုံကိုမယူတော့ဘဲနဲ့ဖះဆိုတဲ့အာယုံကနေဆုတ်ခွာပြီးတော့ဖះအာယုံကိုပြုတ်ပြီးဖះဆိုတဲ့အာယုံကိုအာယုံပြုတ်ပြီးတော့ဖြစ်နေတယ်จีนุတဲ့စိတ်တระหารစိတ်ပီတိစိတ်တွေကိုဝိပဿနာရှုလို့ရတယ် အယုံပြောင်းလိုက်တာပြောတာเนาะဝိပဿနာဖြစ်ဖို့အတွက်အယုံပြောင်းလိုက်တာဖះအယုံပြုတ်ပြီးတော့ခြေနူးနေတဲ့စိတ်တရားအယုံပြုတ်ပြီးတော့ခြေနူးတဲ့စိတ်သံဃာအယုံပြုတ်ပြီးတော့ခြေနူးတဲ့စိတ်အဲ့ဒီခြေနူးတဲ့စိတ်ကိုအယုံပြုတ်ပြီးတော့အဋ္ဌိဣဌံဩဒီခြေနူးတဲ့စိတ်ဆိုတာတကယ်ရှိတာပါလားခြေနူးတဲ့စိတ်ကလေးကနန္တရားလေး အဲ့ဒီနန္တရားလေးတိတရားဟာတကယ်ရှိတာပါလားလို့နန္တရားကိုအာယုံပြုတ်လိုက်တယ်နန်းကိုအာယုံပြုတ်ပြီးတော့ဒီနန္တရားလေးကဘယ်မှာဖြစ်တာလုံးလို့ဆက်ပြီးတော့အာယုံပြုတ်ကြည့်တဲ့အခါမှာနန္တရားလေးဟာမိယာဖြစ်တဲ့ဟရိယဝတ္ထုကိုမိပြီးတော့ဖြစ်တယ်ခြေနူးတဲ့စိတ်လေးသည်ဟရိယဝတ္ထုကိုမိတယ် အဲ့တော့ခြေနူးတဲ့စိတ်လေးကနန္တရားဟရိယဝတ္ထုကနန္တရားရဲ့မိယာယုတ်တရားဆိုဟောဝိပဿနာရှုဖို့နန္တရားကနေဆက်နွယ်ပြီးတော့ယုတ်တရားမှာသိလာတယ်တခါဟရိယဝတ္ထုဆိုတာသူတခုတည်းဖြစ်တာမဟုတ်ဘူးဟရိယဝတ္ထုသည်မဟာဘုတ်၄ပါးကိုမိပြီးတော့ဖြစ်တယ်အော်ဟရိယဝတ္ထုရဲ့တိယာကမဟာဘုတ်၄ပါးရှိတယ်လို့အာယုံပြုတော့ယုတ်ကိုတိုးချဲ့ပြီးတော့ခြေလိုက်တယ် မဟာဘုတ်၄ပါးကလည်းသူတို့ကြည့်မဖြစ်ဘူးကျန်တဲ့ဝန္နကန္နရတ္တဩဇာဆိုတဲ့ကျန်တဲ့ယုတ်လေးမျိုးနဲ့တွဲဖက်ပြီးတော့ဖြစ်တယ်အနည်းဆုံးအဋ္ဌကလယုတ်၈ခုဖြစ်သွားတယ်အဲ့တော့ဝန္သပီတိဖြစ်နေတဲ့ခြေနူးတဲ့စိတ်ကလေးခြေနူးတဲ့စိတ်ဝန္သပီတိစိတ်တွေဟာနန္တရားအဲ့ဒီဝန္သပီတိဖြစ်နေတဲ့နန္တရားရဲ့မိယာဟရိယဝတ္ထုကယုတ်တရား ဟရိယဝတ္ထုရဲ့မိယာဖြစ်တော့မဟာဘုတ်၄ပါးကယုတ်တရားမဟာဘုတ်၄ပါးနဲ့ဆက်နွယ်ပြီးတော့ဖြစ်နေတဲ့အရာတွေကရှုပ်တရားမဟာဘုတ်၄ပါးကိုမိဖြစ်တဲ့ဇာနာတွေကယုတ်တရားလို့အဲ့ဒါလို့ကိုယ်လက်လမ်းမိတဲ့ယုတ်နဲ့နန်းဒီနှစ်မျိုးကိုခွဲခြားပြီးတော့ဆင်ញံသုံးသတ်တာအဲ့ဒါဝိပဿနာလမ်းကြောင်းပဲကိုကူလိုက်တယ်လို့ခေါ်တာပဲအခုမြတ်စွာဘုရားက မေတ္တာဘာဝနာပွားမေတ္တာဘာဝနာပွားတဲ့ဆိုတာဘာလို့တရားရည်ရဲ့အကျိုးစီးပွားကိုလိုလားတဲ့စိတ်တွေဖြစ်နေတယ်မေတ္တာစိတ်ဆိုတာအကျိုးစီးပွားကိုလိုလားတဲ့စိတ်အမုန်းကင်းတဲ့စိတ်အလုံးရဲ့ပုံတိမှုဆိုတာမရှိဘူးအကျိုးစီးပွားကိုလိုလားတဲ့ဟိုမိတ်ဆွေလို့သဘောထားတဲ့စိတ်အဲ့ဒီစိတ်ကိုပြောင်းပြီးတော့အာယုံပြုတ်လိုက်တဲ့အခါမှာ စိတ်ကိုအယုံပြုတ်ပြီးတော့ဖြစ်တဲ့ဝိပဿနာတရားဝိပဿနာစံဝိပဿနာစိတ်ဟာပေါ်လာတယ်အဲ့တော့ဒါလေးကတရားတွေကိုတရားပညာကိုအယုံပြုတ်တတ္တပညာကိုအယုံပြုတ်ပြီးတော့ဖြစ်နေတဲ့မေတ္တာလေးကနန္တရားထိုမေတ္တာလေးဟာဟရိယဝတ္ထုဆိုတဲ့နှလုံးသားပေါ်မှာတည်နေတယ်ဟရိယဝတ္ထုဆိုတာယုတ်တရား ဟရိယဝတ္ထုသည်မဟာဘုတ်၄ပါးနဲ့ဆက်သွယ်ပြီးမဟာဘုတ်၄ပါးကိုမိပြီးတော့ဖြစ်ရတဲ့ဥပါဒါယုတ်ဖြစ်တယ်ဆိုတော့မဟာဘုတ်နဲ့ဥပါဒါယုတ်ဆိုကိုယ်လက်လမ်းမိတဲ့ယုတ်တွေရှုလို့ရသွားတယ်မေတ္တာစိတ်ကိုရှုတယ်မေတ္တာစိတ်ရဲ့တရားဟရိယဝတ္ထုတို့မဟာဘုတ်တို့ကိုရှုတယ်ဆိုတော့ဒီနှစ်ခုကိုကွဲကွဲပြားပြားသိသွားတယ် နော်မေတ္တာစိတ်ကနန္တရားမေတ္တာစိတ်ရဲ့တရားဟရိယဝတ္ထုတို့မဟာဘုတ်တို့ကယုတ်တရားဟောယုံနေတဲ့နဲ့ရှုလိုက်တာမေတ္တာဆံကအဲ့လိုရှုသလိုကရုဏာဆံကလည်းပဲအဲ့လိုဆံကထပြီးတဲ့အခါမှာစိတ်ကိုအာယုံပြုလိုက်တယ်မုဒိတာဆံကလည်းအဲ့လိုပဲအာယုံပြုလိုက်တယ်ဥပေက္ခာဆံကထပြီးတော့လည်းအဲ့လိုအာယုံပြုလိုက်တယ်အဲ့ဒါသမထကနေဝိပဿနာပြောင်းနေဆိုတာအဲ့လိုပြောင်း နော်မေတ္တာကရုဏာမုဒိတာဥပေက္ခာတို့ရဲ့သူတို့ရဲ့အာယုံကတဏ္ဍပညာ
terawa, pugu terawa. No, kumita pugu ni de pugu, kumita pugu ni de terawa. Era kapinya, eri pinya ku ayam piu biru pipo ni de mita sei kerana burida ubi kasai deu. Piu biru ayam piu lai lu si, nanti aku ayam piu lapis tajau, dajara ubi batenai ayam. Eri ni alima kura. Wibadana kure kure sa tamatani wibadana kure sa alupon sa kugamit. Ayun piyong lai talo maya. Eralu ayun piyong no. Luye, mante ayun nga. Kona mitapu nire saithi, wibadana saye ayun pshito ayo. Kololo nira nga wibadana say pshito ayo. Eri wibadana say ka paduro no melo siya. Megeshipave. Megeshiparega tamadethi tamadengapa tamawayama tamadati tamatamati. Eri ngābhiuve. Tamawasratamangamana tamahasikvarugara tila asura. Chutemiro piesomidapshane. Thiriyama duro lolotamapau. Ayo, ti... Mita Sailu, Piani Tonda Nere, Sigu, Wibadana Sailu call. Eri Wibadana Sailema, Tika, Council Niraga. Tama Deti, Tama Dengaba, Tama Wayama, Tama Dadi, Tama Dati. Suluraga. No, Dadi Bare, Tamadi Bare, Wiria Bare, Wite Bare, Pienya Bare, Dido Sulurepo, no? Eri Pienyaga, Wibadana website. Tama Deti ka vipadana vashyate. Tuye pambu kunyirare abdure ronso tama tengkapa. Tama vayama, tama dadi, tama damari. Tidva vadiyare ka vipadana pambu kunyipene. Ayom pyaunaitago, tva paupo lorepa. Era vipadana deya ka metasego ayombyure, metaseye miya apshyate hariyavatu ne mahabodego ayombyure. Soro, Vipadhanaya ayon di yonah pshetwa ayo. No, yonah pshetwa ayo. Eri yonah bogo, taga yok, taga na, taha dike sire diyawe lu. Titokdama miyaswabya achenlirin hora. To athi idhan di pasana di. Athi idhan dhasi nivala. Ayubyulaylu tuire ha, ta si nire sa. Ta vien, si nire lu piore konaga mita se ye, hariyavotu ye diyapshete mahabhousore yuti ye, eri yonena ng bharonu milu si ye, thukhate saave. Ero, vipadana ye ayunga thukhate saave to hai. Ero vipadana nyane dhokha tissa go tira. Shonena go tira, bhago tira ronse, dhokha tissa go tira. Bhago shura ronu meyene dhokha tissa go shure. Bhane shura ronse, mega tissa ne shure. Ta vipadana lo desa, tinakune dwara. Tissa shura nga piyamase, mega tissa ne dhokha tissa go shura. Vipadana chenye mepshate. Erago miyemo miyaswabhyaka athi idhan. Ero dhokha miyene lu sulaitane dhokha tissa. Dhokha tissa sure mitasai. Mitasai e diyapshete hariyavotu ne mahabhodi. Eri ayo nakuha ta dhokha tissa. Tuilaitane debyayne thi dhokha tissa ha padu chao. Pien iyara raunu chilaite kama tamuriya tisa swatwatoviya. Achaunsha laite kajar, oh, da dana tamuriya chikha viro pien nira vesura. Achaunsha u di laita. Ero dhokha tisa u di re kama, dhokha tamuriya lo sura tamuriya tisa u le di dhokare. Ero go, athi hina, athi panita sura sakane, yaswabhyaga. Ati iranga dhokha tissa go tira.
อธิหินังจ้ะรออกุตุผิดเตตมุริยะทิสาโหตีราทีรู้ยัสสะพะยาก็ฮ้อลุเยมั้ยผิดเตบ่เนาะทีรู้ฮ้อล่ะเอออะหริมาอธิปณีตังจ้ะรอเมกะทิสา แมกะทิสสาโหปัญติราပြီးတော့မှာအဋ္ဌိအိမတ္တတင်ညာကတ္တဥဒ္ဒရိနေတရဏအခုဖြစ်နေတဲ့ရုပ်တရားနန္တရားအခုဖြစ်နေတဲ့မသိနေတဲ့နန္တရားရဲ့ထိတဲ့တာလွန်တဲ့တရားဆိုတာရှိသေးတယ်လို့ဒီလိုသိတာကြတော့แมกะทิสสาโหသိတယ်လို့သူဆိုတယ် နိဗ္ဗာန်ကိုတည်တယ်လို့ဆိုလို့တယ်နိရောဓသစ္စာကိုတည်တယ်ပေါ့အဲ့တော့ဝိပဿနာပဲကုသွားတာနဲ့တပြိုင်နက်သစ္စာရှုတော့ငါပဲပြောတော့တာဝိပဿနာဉာဏ်လို့ခေါ်တာကမေဃသစ္စာအဲ့ဒီဝိပဿနာဉာဏ်ရဲ့ရှုရတာကဒုက္ခသစ္စာဒုက္ခသစ္စာကိုမြင်လိုက်တာနဲ့ဒုက္ခရဲ့အကြောင်းဖြစ်တဲ့သဘူတရားကိုလည်းတွေ့တယ် ဒုက္ခရဲ့တဝုရိယရဲ့အကြောင်းကိုတွေ့ပြီးတော့ဒုက္ခနိရောဓဆိုတဲ့နိဗ္ဗာန်ကိုမြင်တယ်။မသိပေါ်ပြီဆိုရင်ဒီဟာတွေကအလုံးကိစ္စပြီးသွားတာသူဟာ။အဲ့တော့သစ္စာ၄ပါးကိုတခါတည်းဘယ်လိုလုပ်ပြီးတော့မြင်တာလဲ။ဝိပဿနာဉာဏ်ခိုက်မှာတော့တပြိုင်တည်းမမြင်နိုင်ဘူး။ မကြပြီဆိုတဲ့အချိန်မှာတပြိုင်တည်းမြင်သွားတယ်မြင်တယ်ဆိုတာလည်းပဲဟိုကိစ္စပြီးတာကိုပြောတာတစ်ခါတလေကြတော့ဥပမာမဲမကြဘူးလေးကိုပြောရမယ်ဆိုလို့ရှိရင်ရှုတာကဒုက္ခသစ္စာဒုက္ခသစ္စာကိုရှုတဲ့အခါမှာဒုက္ခသစ္စာရဲ့ချုပ်ငြိမ်းရာကိုမြင်တာကနိရောဓသစ္စာကိုမြင်လိုက်တာ နိရောဓသစ္စာကိုမြင်လိုက်တာနဲ့သမုဒိယသစ္စာကိုပယ်လိုက်တယ်။နော်မြင်လိုက်တာနဲ့ပယ်လိုက်ပြီးသားဖြစ်သွားတယ်။ရှုတဲ့တရားကမေဃသစ္စာ။အဲ့ဒီ၄ခုဟာတပြိုင်တည်းဖြစ်သွားတယ်ဆိုတာကိစ္စပြီးသွားတယ်လို့သူဆိုလိုတယ်ပေါ့။တပြိုင်တည်းဖြစ်တယ်ဆိုတဲ့ဥပမာကိုဘယ်လိုလုပ်ပြီးတော့တပြိုင်တည်းဖြစ်တယ်လဲဆိုရင်စီမီးကွက်ကလေးထွန်းတာကိုချိ စီမီးကွက်လေးကမိတောက်ကလေးတောက်တာနဲ့အလုတ်၄ခုတစ်ခါတည်းပြီးသွားတယ်။ထွဲနဲ့ပြီးသွားတယ်။အလုတ်၄မျိုးတစ်ခါတည်းပြီးတယ်။အလုတ်၄မျိုးကဘာလို့ဆိုအမောင်းကိုပဲဖြောက်ခြင်းအလုတ်တစ်ခု။ဟာအမောင်းကိုပဲဖြောက်ခြင်းအလင်းကိုဖော်ဆောင်ခြင်းအမှန်ကိုပဲဖြောက်အမောင်းကိုပဲဖြောက်ခြင်း။လင်းလိုက်တာတစ်ခုမောင်းပြောက်သွားတာတစ်ခု။အလင်းကိုဖော်ဆောင်ခြင်းအမှန်ကိုပဲဖြောက်ခြင်း။ နှစ်ခုเนาะအမောင်းကိုပဲဖြောက်ခြင်းနောက်တစ်ခုကမိစာကိုတူစေခြင်းနဲ့ဆီးကိုကုန်းစေခြင်းတပြိုင်တည်းဖြစ်တာအတိုင်းတာတစ်ခုရမိစာကုန်းသွားပြီအတိုင်းတာတစ်ခုရဆီးခံသွားပြီသူလောင်ပလိုက်တာဟုတ်เนาะအဲ့တော့ဒီမီးလေးထွန်းလိုက်တာဟာကိစ္စ၄ခုဟာတခါတည်းပြီးသွားတယ်လို့သူတို့ဆိုလို့တယ်မဲ့ပေါ်လိုက်ရင်လည်းအဲ့လိုပဲတခါတည်းပေါ်သွားတယ် တခုဖြောက်တယ်တခုဖောဆောင်တယ်နော်တခုဖောဆောင်တယ်ဉာဏ်ဟာကုန်ခန်းစေတယ်ဉာဏ်ဟာကုန်ခန်းစေတယ်တူသွားစေတယ်အဲ့တော့မိရဲ့ဥပမာနဲ့မက်ဆေ့ပေါ်လာလို့ရှင့်အဲ့ဒါလို့ဆိုလိုတယ်ပေါ့အဲ့တော့သစ္စာ၄ပါးဆိုတာဝိပဿနာတရားအထုတ်ပုံကိုအကျဉ်းအဖြစ်ဟောကြားတဲ့ဟာပဲဖြစ်တယ်ပေါ့ဒါကြောင့်မို့မြတ်စွာဘုရားထိတုတ်တန်မှာအကျဉ်းလေးတွေဟောတာ တော့အဋ္ဌိဣတံဝိပဿနာရှုလိုက်တဲ့အခါမှာမေတ္တာစိတ်ကိုဝိပဿနာရှုလိုက်တဲ့အခါမှာဩမေတ္တာစိတ်ဆိုတာတကယ်ရှိတာပါလားမေတ္တာစိတ်ရဲ့မိယာယုတ်တရားလည်းတကယ်ရှိတာပါလားဩယုံနဲ့နံဆိုတာတကယ်ရှိပါလားဆိုတာတွေ့လာတွေ့လာပြီးတဲ့အခါမှာဝိပဿနာအဆင်းဆင့်ဘယ်လိုတက်သွားတော့ဆို ပထမယုံနဲ့နဲ့ကွဲသွားတယ်မေတ္တာစိတ်လေးကနန္တရားမေတ္တာစိတ်ရဲ့မိယာဟာရယာဝတ္ထုတို့မဟာဗုဒ္ဓဝါယုတ်တရားရ
ရှုံးနေတဲ့နှစ်ခုပေါင်းဆက်ပြီးတော့ဖြစ်လာတာပဲလို့ဒီလိုသိတယ်လို့သိပြီးတော့ဒီယုံနာနှစ်ခုကဘာကြောင့်ဖြစ်တယ်လဲရုပ်ကဘာကြောင့်ဖြစ်တယ်လဲနာကဘာကြောင့်ဖြစ်တယ်လဲဆိုတော့အကြောင်းတရားကိုလည်းတွေ့ဖက်သေးလာတယ်ရှုံးနေတဲ့အတိရာကနာမရူပပြိစေရာညာတိလိုက်တာနဲ့ဒိဋ္ဌိဝိတ္တုဋ္ဌိအော်ဒိဋ္ဌိဝိတ္တုဋ္ဌိ အတ္တဆိုတာမရှိဘူးယုံနေနာမဲ့ရှိတယ်သရဝါဆိုတာမရှိဘူးယုံနေနာမဲ့ရှိတယ်ဆိုတော့အတိဟာအမြင်ဟာစင်ကြဲသွားတယ်အဲ့တော့နာမရူပပြိစေရညာဒိဋ္ဌိဝိတ္တုဋ္ဌိအဲ့ဒါသိပြီးတဲ့အခါမှာဒီယုံနေနာဘာကြောင့်ဖြစ်တယ်ဆိုတော့အကြောင်းတရားကိုပါတွေ့ဖက်သိလိုက်တယ်အော်ပိစ္ဆုပ္ပန်မှာဒီအကြောင်းကြောင့်ဖြစ်လို့ရှိရင်အတိတ်တုန်းကလည်းဒါကြောင့်ဖြစ်တာပဲနောင်နာကရှိနေသေးရင်လည်းဒါက
Sobja nine the pin, Tandia Kendora, Kenka Widerna without tea. Now we better than Nyan yet, shame. We better than Nyan yet, chicken in it. Tea without in the bar, without Israel and Yamelli. Navarro Brisera, Nyango Betty with the Ricora. Bisha Brega, Nyango Bet, Kenka Widerna without the Ricora. Eri Nyam Chela and da. We better than I yet, chicken, Nyan, a cupia doa. Eri nyangani biro selebi konaga mayutare yonen nangu. Senyen tonda chiro. Ti yonen naniha. Pilai, pilai, pinire, the warigu. Potai biro, senyen tonda chilaita. Tamadana nyang no kore. Senyen tonda chilo. Tabawari u duila bira nama. Pimu pimu boma. Ayo yonda visui. Uriabia nyang. Uriabian Pilla beaded Nama Pitta Domave Mianlo Ajilu Pitta Domadilla Pitta Vetinides Pinganyan Pitta. And we better than Yama Shindan Dore Nate Abupit Uriabiania Nesa Umiena Pinganyan Jero Eddie and Nesa Lansong Dora Loma Piacini Ravalasura Dilar. Ero dinghara deari aloha. Kumye net dinghara deane, a ladu re yodin nani uchilele. Tilu pibi, tilu pieni resa du miene. Miela re kajaro. Adinyanga de fibi piondor. Ti lekana shibongaro. Ti benganyama, anisasra, the bob of lansondor. So anisa, mamievu surau, di bide, now ma. Pelu Kaunema, Dinyane, Wella Roso. Pianida, you chile de Chausia, Jiva Lalu, Miena Rapayana. No. Pianida, go, Miema Miare, Chausia, Jiva La. The Adinian Dula won't be a Dula re Cajaro or a pity. The Viet have you be a Chausia, Jiva La. Ani emi alaita alu miena adi no anya. Taji al luma pshido me. Ngale dele sokai nta luma pshibu. Taji uslo lai ma pshime. Domo ti tinghara diari ga ngal luma pshime lu. Lu chen la re adui bola ra. Mosi di kumya da nya. Nyingui la re boli. Nyingui la re. Re abjedi mien la re nyingui la re li. Nyingui la re ga nebi da nya. Ningwe de sura taya zia sham dudo. No, tabio meso yin. Anisa, a son ti ti lai taga pinganya. Pinganya bide kama. Anisa doka nada. A swango pito bidi, dreja. Chausia yuwa lumina, payanya. A bib mia lai da lumina, adinoanya. Savia sia yiwe. Tayasia Shamdu, Ningui de Sura, Debitania. Ningui Bisor, Luchin Laraga, Mosi de Gumiatania. Luchin Lulangu, Lysara, Petit Denkanya. Alu Lulansha, Yanga de Biro, Tinkara diari at the Bawa, Kongo ni Tila Biro, Tinkara diari Boma, Chichimoni, Piaukendo Biro. Tengara diari ye, Pimu Pimuri boma, Lilu Shunai Dware.
အရင်ကလိုကြောက်စရာကြီးလိုမမြင်တော့ဘူးညီဝေစရာကြီးလိုလည်းမမြင်ဘူးအပြစ်လိုလည်းမမြင်တော့ပဲနဲ့သူကကြောက်ချစ်ချင်းမုံညင်းစွာနှစ်ခုဖယ်လိုက်တာကိုတင်္ခါရုပ္ပခဏ်ညာလို့ခေါ်တယ်စိတ်တည်ငြိမ်သွားတာလေဟိုချစ်နေမုံနေဆိုရင်သူကစိတ်လှုပ်ရှားမှုဖြစ်နေတာအဲ့တော့ညာထက်လာတဲ့အခါကျတော့ချစ်စရာလည်းမဟုတ်ဘူးမုံစရာလည်းမဟုတ်ဒီတဝါဝါကြီးကဒီတိုင်းပဲဆိုတာ စေအေးလေအေးနဲ့ရှုနိုင်သွားတာအဲ့ဒါသင်္ခါရုပ္ပက္ခဉာဏ်လို့ခေါ်တယ်အဲ့ဒီသင်္ခါရုပ္ပက္ခဉာဏ်သည်ဝိပဿနာဉာဏ်နဲ့မှာအမြင်ဆုံးဉာဏ်လို့ပြောရမှာဖြစ်တယ်အဲ့ဒီသင်္ခါရုပ္ပက္ခဉာဏ်ကိုပဲယဉ်တန်ထွားကြရင်အောင်ကျိုးစားသူကကြာလေအတိညာဆိုတာတိုးတက်လာလေနောက်ဉာဏ်သင်္ခါရုပ္ပက္ခဉာဏ်ရဲ့နောက်မှာကြတော့အနုလောမဉာဏ်ဆိုတာပဲရှိတော့တယ်ဒါလည်းပဲသူ့
လာတယ်အဲ့ဒီအနုလောမဉာဏ်ကအောက်ဖြစ်တဲ့ဝိပဿနာဉာဏ်နေနဲ့အထက်ကဖြစ်လာမဲ့မဉာဏ်တို့နဲ့ဒီနှခုကိုပေါင်းကူးပြီးတော့စီလျောအောင်ဖန်တီးပေးတဲ့သဘောပေါ့နော်ပေါင်းဆက်ပေးတဲ့သဘောအဲ့ဒီနုလောမဉာဏ်ကလည်းသင်္ခါရကိုအာရုံပြုတာပဲသင်္ခါရကိုအပြစ်ပြီးတော့အဲ့လိုဖြစ်လာတယ်။အဲ့လိုဖြစ်လာပြီးတဲ့နောက်မှာသင်္ခါရတရားတွေရဲ့အခိုက်ကလေးတစ်ခုမှဝိပဿနာဉာဏ်ကအားကောင်းလာတဲ့အခါမှာတဆိုင်တချောင်းလုံးရှုမြင်သုံးသပ်လာတဲ့ရှုံဏ်ဆိုတဲ့သင်္ခါရတရားတွေစောစောကမြင်လာတဲ့ကြောက်စရာကြီးပဲဆိုတာတွေမြင်လာခဲ့တဲ့သင်္ခါရတရားတွေရဲ့ချုပ်ဆုံးသွားတဲ့အဆင့်လေးကိုတွေးလိုက်သင်္ခါရနာအပ္ပဝတိသင်္ခါရတွေပြတ်ထွက်သွားတဲ့အနေထားမျိုးလေးကိုမြင်လိုက်တာဒါနိဗ္ဗာန်ကိုမြင်တာလို့ဆိုတယ်သင်္ခါရနာအပ္ပဝတိမတ္တမေဝနိဗ္ဗာနာဘာဝေပိသင်္ခါရတွေရဲ့မဖြစ်မှုကိုနိဗ္ဗာန်လို့ခေါ်ဘာလို့ဆိုရင်စာပေထဲမှာဘယ်လိုဆိုတော့ဆိုနော်ခန္ဓာ၅ပါးတဏှာကျင်တဲ့ခန္ဓာတေဥမကခန္ဓာ၅ပါးကဒုက္ခသစ္စာတဏှာကသမုဒိယသစ္စာလို့ပြောပြတဲ့အခါမှာဥပေနံအပ္ပဟောတိနိရောဓနိရောဓံသူသုံးတယ်ဥပေနံအပ္ပတိဆိုအကြောင်းဖြစ်တဲ့သမုဒိယသစ္စာအကျိုးဖြစ်တဲ့ဒုက္ခသစ္စာဒီနှစ်ခုလုံးမဖြစ်တဲ့အနေထားဟာနိရောဓသစ္စာလို့သူဆိုတယ်နော်အကြောင်းမဖြစ်လို့အကျိုးလည်းမဖြစ်ဘူးဆိုလိုတာကဒုက္ခသစ္စာနဲ့သဝိရိယသစ္စာမရှိတော့သင်္ခါရတွေချုပ်ဆုံးသွားတယ်ဆိုရဲနေထားပြောတာအဲ့ဒီသင်္ခါရတွေမဖြစ်တော့တဲ့အဆင့်နိဗ္ဗာန်ပဲအဲ့ဒါကိုမြင်လိုက်တာနဲ့တပြိုင်နက်နိဗ္ဗာန်ကိုမြင်လိုက်တာနဲ့တပြိုင်နက်မစိတ်ကဖွားကနေဖြစ်လာပြီးတော့သောတပတိမဲ့ဆိုရင်ဒိဋ္ဌိဝိသေကိစ္စကိုဖယ်ပလိုက်တယ်အနာဂမိမဲ့ဆိုရင်ကာမရာဂနဲ့ဗျာပါဒကိုဖယ်ပလိုက်တယ်။အရတမဲ့ဆိုရင်ဇန်နေကိရိတာတွေကိုဖယ်ပလိုက်တယ်။တဂရဂမိမဲ့ကတော့ကိရိတာတွေကိုရောပါတော့အောင်လုပ်တယ်ဖယ်တာမရှိဘူး။အဲ့ဒီလိုနဲ့ရှင်ထဲမှာရှိတဲ့စိတ်ရဲ့အညစ်အကြေးတွေဆိုတာအရတမဲ့ပေါ်လိုက်တာနဲ့တပြိုင်နက်အလုံးကုန်သွားပြီ။အဲ့ဒါကိုအတူဆုံးနည်းနဲ့မြတ်စွာဘုရားဒီမှာပြတာ။အဋ္ဌိဣဒံဒုက္ခသစ္စာဆိုတာရှိတယ်အဋ္ဌိဟိနံသမုဒိယသစ္စာဆိုတာရှိတယ်အဋ္ဌိပဏိတံမေဃသစ္စာဆိုတာရှိတယ်အဋ္ဌိဣမတသင်ညာကတ္တအခုသိနေတဲ့အသိပညာနဲ့တကွာဖြစ်တဲ့တရားတွေရဲ့ထွက်ပေါက်ထွက်ရာဆိုတာရှိတယ်နိဗ္ဗာန်ဆိုတာရှိတယ်လို့ဟောအဲ့ဒါလို့သိတယ်လို့ဒီသုတ်တံမှာဒါလေးပဲမြတ်စွာဘုရားဟောလိုက်တာเนาะဓာဝိပဒနာကျင့်စဉ်ကိုဟောတာပဲဝိပဿနာသွားတာခုနှစ်တိုင်းပဲသွားတာပဲဝိပဿနာရဲ့အခြေခံအာယုံကယုံနဲ့နံသာဖြစ်တယ်ပယ်ရနေကူးဆက်တဲ့ယုံနံပဲဖြစ်ဖြစ်ဥပမာထွက်လိဝင်လေးမှိုင်းရင်သွားတယ်ဆိုရင်ထွက်လိဝင်လေးကယုံလေးထွက်လိဝင်လေးကိုသိနေတာနံလေးအဲ့ဒီယုံနဲ့နံနှစ်ခုကနေပြီးတော့သွားမှာပဲအဲ့တော့ဝိပဿနာကူးတယ်ဆိုတာယုံနံပဲကိုပြောင်းရှုတာဆိုလိုတယ်ပေါ့အဲ့လိုဆိုလိုတယ်အဲ့တော့ဖရာကိုအာယုံပြုတ်ပြီးတော့လေတရားတို့တရားမြတ်ရသွားကြတယ်ဆိုတာအဲ့ဒီသဘောပဲဖရာကိုအာယုံပြုတ်ပြီးတော့ကြည်နူးနေတဲ့ပီတိတွေရှိတယ်အဲ့ဒီပီတိကိုဝိပဿနာအာယုံလုပ်ပြီးတော့ရှုလိုက်ရင်လေ
မညာဖို့ညာရသွားတာပဲမရှုသေးသေးများတော့မရဘူးเนาะပီတိပေါ်မှာจิตနဲ့နေဦးနေတော့မရဘူးယုံနဲ့နံဖြစ်ပေါ်နေတဲ့သဘာဝတွေကိုယုံနဲ့နံ क्वे အောင်ရှုနိုင်ပြီဆိုမှဒါရအဲ့တော့မြတ်စွာဘုရားကအခုလိုဝိပဿနာဘာဝနာချင်းချင်းညို့ကိုအထုပ်ပုံကိုပြောလိုက်တာအဲ့ဒါကိုထက်ကရာရှင်းပြတာအဋ္ဌိဣဒံဒီယုတ်တရားနှစ်တရားရှိတယ်လို့ဆိုတာဟာဒုက္ခသစ္စာကိုသိတာပါပဲတဲ့အဋ္ဌိဟိနံဆိုတာသမုဒိယသစ္စာကိုသိတာပါတဲ့အဋ္ဌိပဏိတံဆိုတာမဂ္ဂသစ္စာကိုသိတာပါအဋ္ဌိနော်ဥတ္တရိသင်ညာခတ္တတနိဒ္ဒရဏံဆိုတာကနိရောဓသစ္စာကိုသိတာပါလို့အဲ့တော့ရတ္တမရဲ့ရှေ့ရဲ့ဝိပဿနာသိတဲ့အဆင့်ကိုခုဒီမှာဟောလိုက်တာဉာဏ်နာဖြစ်ဖို့ရတ္တမရဲ့ရှေ့မှာဖြစ်တဲ့ဝိပဿနာကိုဟောတာအဲ့တော့မေတ္တရဲ့ရှေ့မှာဘာရှိတော့ဆိုဝိပဿနာရှိတယ်သောတပတိမေရဲ့ရှေ့မှာဝိပဿနာရှိတယ်တဂရဂามိမေရဲ့ရှေ့မှာဝိပဿနာရှိတယ်အနာဂามိမေရဲ့ရှေ့မှာလည်းဝိပဿနာရှိတယ်ဝိပဿနာဆိုတဲ့လမ်းကြောင်းကမတက်ဖက်နဲ့ပဲမက်မှာမပေါ်ဘူးနော်ဝိပဿနာကိုပုပ္ပဘာကမက်လို့ခေါ်တယ်အဲ့ဒီပုပ္ပဘာကမက်ကိုရမှာတကယ်လောကုတ္တရာမက်ကိုရတာလောကုတ္တရာမက်ကကျင့်อยู่တော့ကျင့်ရတာမဟုတ်ဘူးကျင့်ရတာကဝိပဿနာမက်ပဲကျင့်ရမှာဝိပဿနာမက်ကိုကျင့်ရင်ကနေပြီးတော့လောကုတ္တရာမက်ကိုဆိုက်ထီသွားတာရောက်သွားတာခီးသွားရင်ရောက်သွားတယ်လို့ပဲနော်သူကရောက်သွားတဲ့နေရာအဲ့ဒီရောက်သွားတဲ့အဆင့်ကိုပြောတာအဲ့တော့မက်ကိုရောက်သွားတယ်မက်ရောက်ပြီဆိုမှကိလေသာဆိုတာပယ်တယ်ဝိပဿနာအခိုက်တုံးကတော့ကိလေသာတွေမပယ်ဘူးလားလို့ဆိုတော့အခိုက်တန်တရင်ကအနေနဲ့ကတော့ပယ်သွားတယ်သူ့အကြောင်းလေးနဲ့သူပယ်သွားတယ်မပယ်တာတော့မဟုတ်ဘူးပယ်တယ်သို့တော့အရှင်းအပြတ်ပယ်တာမဟုတ်ဘူးရှော်နေသွားတာတို့တစ်ခုစီတစ်ခုစီဖယ်ရှားသွားတာတို့အမက်ဆေ့ပေါ်ပြီးဆိုတဲ့အခါကျတော့တပြိုင်တည်းအဲ့လိုပယ်လိုက်တယ်လို့အဲ့လိုဝိပဿနာဉာဏ်နဲ့ရုပ်တရားအကြောင်းကိုကောင်းကောင်းသိတယ်နန္တရားအကြောင်းကိုကောင်းကောင်းသိတယ်ဆိုပါစို့ဝိပဿနာဉာဏ်နဲ့ရှုရင်ကနေပြီးရတ္တမက်ဆိုတဲ့မက်ဆေ့ပေါ်လိုက်ပြီးအရတ္တဖို့ဆိုတာပေါ်လိုက်ပြီးအဲ့ဒီအသိဉာဏ်လေးနဲ့နိဗ္ဗာန်ကိုသိတယ်နိဗ္ဗာန်ကိုမြင်တယ်သောမသစ္စာလေးပါးကိုသိတယ်သစ္စာလေးပါးကိုမြင်တယ်လို့ဆိုလိုက်တာနဲ့ဘာဖြစ်လဲကာမတဝါပိဝိမုစ္ဆတိဘဝတဝါပိဝိမုစ္ဆတိအဝိဇ္ဇတဝါပိစိတ်တံဝိမုစ္ဆတိစိတ်လေးဟာကာမတဝါဆိုတဲ့လောဘကလည်းလွတ်သွားတယ်ဘဝတဝါဆိုတဲ့ရောဘကလည်းလစ်သွားတယ်အဝိဇ္ဇတဝါလို့ဆိုတဲ့အဝိမောဟကလည်းလွတ်သွားတယ်ထီကြတော့မှစိတ်ရဲ့အညစ်အကြေးအလုံးကကုန်သွားတာဖြစ်တယ်။နော်။ဒီအဆင့်ရောက်မှစိတ်ရဲ့အညစ်အကြေးအလုံးကုန်တယ်။အနှုတ်ဆိုရင်စိတ်မှာအညစ်အကြေးတွေရှိနေတော့မယ်။တဏှာရှိနေတော့မယ်။ထီရောက်ရင်တော့လုံးဝကုန်သွားပြီလို့။လုံးဝကုန်သွားတယ်။လွတ်သွားတယ်ဆိုတာမိုက်မဲ့စိတ်ဖြစ်တဲ့အခိုက်တန့်လေးမှလွတ်သွားလိုက်တယ်။အဲ့တော့လွတ်သွားတာကိုကိုသိလိုက်ကြလားလို့ဆိုသိတာပေါ့။ဝိမု ക്ത တမေဝိမု ക്ത မိတိညာဏဟောတိလွတ်သွားပြီဆိုတဲ့အသိစိတ်ကိုမှဖြစ်တယ်အသိညာကိုမှဖြစ်တယ်နော်ဖြစ်လာတယ်အဲ့တော့မကြတာမသိလိုက်ဘူးဆိုရင်တော့မဲမဟုတ်လို့ပဲမိုက်ခနဲ့ဆိုပြီးတော့အိမ်ငိုက်သွားတာကိုမဲကြတယ်ထင်တော့အိမ်ငိုက်သွားတာမဲမှမဟုတ်တာနော်မဲကြတယ်ဆိုတာထင်နေရှားရှားမဲစိတ်ဖြစ်ပြီးတော့ကိလေသာတွေကုန်သွားတာအဲ့ဒါကိုလွတ်သွားရင်ဝိမု ക്ത တမေစိတ်လေးကအညစ်အကြေးတွေကလွတ်မြောက်သွားပြီဆိုရင်ဝိမု ക്ത လွတ်မြောက်သွားပြီလို့ဣတိညာဏဟောတိထီလိုအတိညာဖြစ်ပါတယ်တဲ့အဲ့တော့ရတ္တမဖြစ်ရင်အဲ့ဒီအတိညာနဲ့မကဘူးဘာတွေထိအောင်သိတော့ဆိုလွတ်သွားပြီလို့သိပြီတဲ့နောက်မှာဆက်သိတာခိနာဇာတိငါနောင်ဘဝမှာဖြစ်မဲ့ဆိုတဲ့ဇာတိတရားငါမှမရှိတော့ဘူးဆိုသိသွားတယ်။ကုန်ပြီဒါနောက်ဆုံးပြီပဲ။နော်ဇာတိပရိသေရေနေရဖို့နောင်ဘဝအတွက်တရေဆိုတာမရှိတော့ဘူး။
ဒီတန်နေနေဖို့မရှိတော့ဖာကြောင့်တည်တာတော့ဆိုအကြောင်းတရားမရှိတော့ဒီအတွက်ကြောင့်မရှိတော့ငါအဖို့နောက်မွားမွေးမယ်ဆိုတာမရှိတော့ဘူးလို့တည်တယ်တဲ့ခိနာစာတိစာတိဟာကုံသွားပြီဟူတိတံမြတ်စရိယံမြတ်သောအချက်မကင်ရှိပါအချက်ဟာငါပြည့်စုံသွားပြီငါလုံးဝအထွတ်ထွက်ရောက်သွားပြီငါချင့်ညင်တဲ့အချက်ဒီလုံးဝအောင်မြင်သွားပြီ ထက်ရောက်သွားပြီလို့ဆိုလိုတယ်ဝုဒိတံမြတ်စရိယံကျင့်သုံးပြီးဖြစ်သွားပြီကတံကရဏီယံရှင်နဲ့နှလုံးထဲမှာစိတ်ထဲမှာပေါ်နေတဲ့အညစ်အကြေးတွေကိုဖယ်ဖို့စူးစမ်းတဲ့လုပ်ငန်းကြီးကပြီးသွားပြီဒါသိသွားရဟန္တာဖြစ်အဲ့လိုကိုသိနာပရံအိဋ္ဌတာယနောက်ထပ်စိတ်ရဲ့အညစ်အကြေးတွေကိုဖယ်ရှားဖို့ဘာလို့ဆရာရှိသေးလဲဘာမှလို့ဆရာမရှိတော့ပြီးသွားပြီလေတခါတည်းနဲ့အပိတ္တလုံးလိုက်ပြီ အရဟတမဖြစ်တာနဲ့ဒါတွေအကုန်ပြီးသွားပြီဆိုတာလည်းပဲသူကိုယ်တိုင်ကရှင်းရှင်းလင်းလင်းကြီးသိပါတယ်သူပြောတယ်เนาะရှင်းရှင်းလင်းလင်းကြီးသိပါတယ်အဲ့လိုမြတ်စွာဘုရားကဝိပဿနာ900ကနေပြီးအရဟတမအရဟတဖို့ရဟန္တာဖြစ်သွားပုံကိုဒီပါဠိလေးတွေနဲ့ပဲဘုရားကဟောခဲ့တာဒါလေးနဲ့ပဲရှင်းပြတာဟောပရိသေရိဆိုတာကုံပြီလာမယ့်ပရိသေရိဆိုတာကုံပြီ ပြမစရိယအကျင့်ကိုကျင့်တဲ့ဟာလည်းပဲအပြိသတ်ပြီးခိရိတာပေဖို့ကိစ္စဆိုတဲ့အလုပ်ငန်းတွေကိုလည်းအပြိဝတ်လုပ်ပြီးသွားပြီနောက်ထပ်လုဆရာမရှိတော့ဘူးလို့သိသွားတယ်ဆိုပြီးတော့မြတ်စွာဘုရားကနိဂုံးချုပ်ပါပြောလိုက်တော့ပရိသတ်ထဲမှာတုံတရိကပါရထွာစာလို့ခေါ်တယ်ပုံနာဤတယောက်ပါတယ်ခေါ်နေတာတော့ယဟန်နေကိုခေါ်တာပဲ ဒါပေမဲ့ဖရာတရားကိုလာနာကြတဲ့ပုဂ္ဂိုလ်တွေထဲမှာအဲ့ပုံနာကြီးတယောက်ပါလာတယ်တပင်လူတွေလည်းပါမှာပေါ့အဲ့ဒီမှာမြတ်စွာဘုရားအပိသတ်မှာဘာစကားလေးထည့်လိုက်တုံးဆိုအယံဝုစတိဘိက္ခုတိနာတော်အန္တရေနတိနိယတိနာနေနာဒါဟာတဲ့စိတ်ရဲ့အညစ်အကြေးတွေကိုအလုံးဆေးကြောပြစ်တဲ့အနေနဲ့ဆေးကြောပြီးဖြစ်သွားပြီဒီရန်တော့ဟာ စေရဲ့အညစ်အကြေးတွေအလုံးကိုဆေးကြောပြည့်သူဖြစ်သွားပြီ။တန်ဆန်အောင်လုပ်ပြီးသွားပြီ။ဒီစကားလေးထည့်မိလိုက်တာ။အန္တရေနတိနာနေနာ။အဲ့တော့ခုနပေးတဲ့ပါနေတဲ့တုံတရိကပါရဒွာစာဆိုပုံနာကသူ့ရဲ့အယူဆပါတော့ဆိုကိုလှုပ်ထားတဲ့မကောင်းမှုတွေ။ဥပမာမဲ့နေလှုပ်ထားတဲ့မကောင်းမှု ညလှုပ်ထားတယ်မကောင်းဘူးဟိုနှစ်ကလှုပ်ထားတယ်မကောင်းဘူးအဲ့ဒီမကောင်းမှုအကုသိုလ်တွေကိုခင်းကရေနဲ့သုံးဖို့မြေရေနဲ့ဆေးကြောလိုက်လို့ရှိရင်ပျောက်တယ်ဆိုတဲ့အယူဆရှိတယ်ဒီအယူဆရကနေ့ထီအောင်တော့အိန္ဒိယမှာရှိနေတော့မယ်နော်ဖယားလက်ထက်ကရှိတာမဟုတ်ဘူးခုလည်းရှိနေတော့မယ်အိန္ဒိယလူတွေကအမှန်တမ်းအေးပြီဆိုတဲ့အချိန်မှာရေချိုးတာအလကားချိုးတာမဟုတ်ဘူး တနစ်တုံးလှုပ်ထားတဲ့အာဟုသူတွေပျောက်ဖို့ဆိုပြီးတော့ချိုးတာရေချိုးခြင်းလို့ချိုးတာမဟုတ်ဘူးပူလို့အဲ့လိုချိုးတာမဟုတ်ဘူးနော်လှုပ်ထားတဲ့အာဟုသူတွေပျောက်ဖို့ဆိုပြီးတော့ခင်းကမြည့်ရေကိုချိုးကြတာတရင်စာတွေဖတ်မဲ့ဆိုရင်သိပဲတနေ့ကိုရေချိုးလာတာတွေအများကြီးပဲနေ့စဉ်လဲချိုးတဲ့နေရာတွေရှိတယ်သူတို့ကအဲ့လိုရထူးရမြတ်မှာပါလဲရေလာချိုးကြတာရှိတယ် အဲ့ဒီရေချိုးခြင်းရဲ့အကြီးအကျယ်ကတနစ်တုံမကောင်းတာတွေလှုပ်ထားတာရေချိုးလိုက်လို့ရှင်တန့်စင်သွားတယ်လို့ချူစားတာအဲ့လိုအဲ့ဒီယူဆရှိတဲ့ပုံနာကြီးကိုမြတ်စွာဘုရားကတိအောင်လို့အန္တရေနတိနာနေနာအတွင်းတန်ဆင်းရဲ့အတွက်ဒါဆေးကြောလိုက်တာပဲဆိုတော့အဲ့လိုလဲမိတ်လိုက်မြတ်စွာဘုရားတရားကိုဆုံးသက်လိုက်တဲ့အချိန်လေးမှာ သူကပါထမေးတော့ဆိုကိစ္စတိပါဏဘုံကိုရမောဘာဟုကံတတိတိနာဤတော့အရှင်ကိုရမယောဘာဟုကံဆိုတဲ့မြစ်ကိုရေချိုးသွားသလားသူမေးတဲ့ရေချိုးသွားသလားဆိုတာဒီကိလေသာတွေကိုမျောဖို့ရေသွားချိုးသလားလို့မေးတာနော်တာမန်နေစဉ်ရေချိုးတာမဟုတ်ပြောတာမဟုတ်ဘူးအဲ့ဒီဘာဟုကမြစ်ကိုရေချိုးဖို့တန်းစင်ဖို့အတွက်ရေချိုးဖို့သွားသလားလို့မေးတဲ့ခါကျတော့မြတ်စွာဘုရားသူပြန်မေးတယ်။
Kim Jamana Bahugaya Nadia. A Bahuga Nadiga Padre lay. Padre me a Biora Ronso. Kim Bahuga Nadi great the deed. Bahuga make a Balu be Nainaro. Yes of Yaga Bahuga Nad Yesura Padre lay. To a Balu be the Lelu. Be like that, Kajar. Oh, Tondarika Paradoza Bonaya shouted. Lauka Tameda hi Bogorama. Bahuga nadi, Bahusanata. Ludu Amyasuga, Lu Amyasuga, Are Sengorma, Lu Amyasuga. Bahuga sore, Miku. Anyajiri, Aguduriga, Sinjazire, Mipshe, Aloha, Dima Pure, Ponya Tameda, hi Bogorama, Bahuga nadi, Bahusanata. Lu Amyasuga. Bahuga nari mi go yi chulai me soe makamu auduri, dende dalon lotare makamu auduri. Aloha piautare, sejo tansin bilalu yare. Bahuga bana nadia, bahuno babagama. Bawahedi. Luria babagama, katan bawahedi. Go lotare makamu aguduri go. Amy Ted Wabido, see your nature. T. Shusajia, Kaneti shit in Yam. Kaneti shit. She chose Magamu Auduri. A dread, Nansen mood, ye chose her. Eddie, you son name, yes of Yago. Mira. No. Thuru, Gemina Lumuria, Ivan Wabido. Paugamia deva, ye chose like an egg. Tenilo lotare gomu auduri conduayo. To hold up, luera bot, no. On the chuba that in Malaji, Piazza can see my two top video confession lota never aguduri piotet or yojara, she did. Put over the madam, you miss you. Egg, put over the ma, Ogada grojone gro. Won't come like this way, agudu piotare lu. Take care of piotara, agudu piotara, mahopu. Agudu lobida go, maloa de uru biolumiavu, lobida lobida be, dodo, lobida poma, di say it, pulone mu, handa vode, won't chat down man adapshite, lobida u peshara mahofu, puravadaria caroresura, lobida u peshara mahofu, lobida dre. Say the only new shipido, say, say, and need up yawn to Lota. Do name it, Aguduga, Nakushide Arambasa, Lodung up shade, Agudu. Webadi da rasa, Lomide, Boma, the only new sepu need it, Agudu, and Nakushi. Ain't Nakureme, one chat down my nestura, Webadi da rasa, Lomide, a ma boma, the only new shin need up yapolo. No, lobida of Yoramo. Also, lobida, lobby navy, the shimamshire. Take out be my damalo, take out that cow be navy. A daman and a take out her, Macaulu, Shimama Pipene, count her, really? Go loaded, low her, lobida pin. Edo, the wajim do, the bawajim do, go loaded out the rego, pay other kendama, do tau beetle. Confession Lola and the Aguduri Lutare. Pia the king of it. Gosa, Kamalulu, Mahofu, Erato. No, Kama Mahofu, Kanlo Lemiavu. Erabura da ye, Hobio Janet, the Chabada, Hobio Jadia, Gobia Chanamu, she is so deep. Edo, yes of Yago, Eddie. Bauga me daughter la. Kilidari dansemo de arima ye chose la to majin. Amyar or yonji gene, arima ye chose dansenyare, so. Yes of yaga. Kata net, don't be a bit of pure. Kata sura kabiave. Pass look corre. Segavian nemo bene. Chili de, segalon lady in a piano blue, don't be a no so. Pahuka, a dick against Kayan Tondarika, mahi. Tratati payagensa atho bahuga nati. Yes of ya solura
Luri hare Tansen mode, tended a load hare, aguduri, Tansen mode, the show of Bauga Migo Dajare, the show a tika casre, Sekango Dajare, the show a Kaya Migo Dajare, the coa Tondari casa Migo Dajare, the show a Bahimigo Dajare, the show a Taratati Migo Dare. Taratati is a Bamavia, Turatati lo Correha, Mienna maybe. Pamare aro era le kuwe lai thave. Tora te di mero ji so bio kuwe thala, no? Pye ku ko sa pyu bi kho da le. Era le lu ri ye yong chi chen ne twa le niya ta khu. Paya kha so le mye ku twa le. Pa hu ma di so le mye ku twa le. Pa lou twa ja ra rong lo so. Nisan bi pa lo pa khan do kanna kammo na tausati. A mye ran twa bi ro ye cho ja le. She chora, canago, and yepanilo mobu, Macamu outdoor, lota, lucien, eri Macamu outdoor, a lute, so that you in general, eri midi, do I eat chunija, eh? Piazavia, babio like those. Nisan be balo backhandor. But the nam let a ludiaha, eri miego, need hindwa. Fellow and need hindwa, canaga more, not those a deed. To lota, a nigeria, but oh, my biao mood. Magamu lotara, beroma, my biamu, me, me, chojan racho. Me lotare agudua, she name ave. Ye, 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 choyo net of lofulo solore. She cholo lumezo, mieta, naria, me chona, really. Bijauni varile, me choni jarabe. Edi me at the lot that he gowned solution. Alo, mieta, the warrior, bull lofu shirabo. Ero de caracama la chore lua, bablo lua. Ero, Yasavia, Nisan be Balo Bacandor. A mere and dobby, Timiego, a baby, ye chonera. May ye none and Magamu out the lotarari, a petoma, a biao food. A mere chon and a biao food. So be the Cain down the Riga, great the deep. Down the Riga make a pattern, I malay. Cain Payaga, Cain Bahogandari. Payaga make a pattern, I malay. So that I would do here. Pardon him, I read to her. Pauga, Miegale, pardon him, Male. Bellu Bogum, you, Madame, Way Ray, Kata, Kavita, Nada. Magamu, I would do re Navadilla, or Chopa, we don't be at that, that the Viosa quoted to Ruadamia, Piamare, Lame Biore, yet these are Dausare. Eddie Gonga, do yala, Magamu outdo, Eddie Mibi, do I cho you, ne balloon, I maro. She cho, ne miabude. Nahina, tore ye, papa gamina. Showware, logo, lobido, me in a doa dancing, lo beroma, my bia food, and yasopia. Biona mood it da. Toda da we, tada becku, pecku, toda do bother toda da. Truga, the bound love ye look or a pecuni neckan senate. The bound la, poopy swanted. Pecuni neckat lane, gongema, pecuni neckap lane, blindu shimbiro polare, shema, ye cholosi. Tenilon lolare, aguduri cone lubiora. Eri echo, song be chojare. Neduni mepsi. Era of yasabia. Though that thou wait that our pecur. ए मगामु आउदो रे मलोफु कोजें दिला ने काँग मोने रे सेटअप शुसे आउन ठारे पुकुरी फोरे पेगुनी ने कसा नेरान शी दे टबाउलावी ने माया मामो बुरे को सेटे मा मगामु आउदो मलो ये पेगुनी ने कह का नेरान शी ने मा तो जा तू बहुत रोट तड़ारे नेराइ में संजे रे उबो ने पिने मावे तो जा ता तू सीखा मा ता तरा ता बिस्ती वड़ Kukurenga chen gong bhiro nere bhuku diyao haa, tuye chen ni haa. Ameera gong mong piso ni maata pshate. Thaja wo so bhiro nikong chobi miya swabhya bhaabhyo ro. Iti wa ti na hi bhyamana. Tava pute du karo hi khe maata. Nila nakhu pela de. Eh, me arare yongji bhiro miya thay toa bhiro ye cho ne yo ne me ma gong mu aukuduri piya wang po ure. May Magamu outdo Piao Chenoshi, Idi Watina Hibiamana.
nga ho da de me ke shi ba chin de ya su de tan sin de yi ne be lou ba lo byo da na i de wa di ta da ra ga ni lan pya tha de khu nga ho ga de vipadana chin sin ne da le me tan sin lo ya me che cho yu ne me ya bu vipadana chin mi tan sin ang lou ba ta ba pu de tu karo hi khi mat dan ne me sai darwa re go dukkha pe go ma sin sa ne darwa re a long paw ma mitta tha အဲ့ဒီနီးနဲ့တန့်စင်လို့ရတယ်ဆိုပြီးမြတ်စွာဘုရားဟောတယ်ပြီးတော့သစေမူတာနာပနတိမင်းဘယ်တော့မှလိမ်မပြောဘူးသစေပဏ္ဏနာဟိန္ဒတိသူတော်ဘာကိုမနှင်းဆဲဘူးမတတ်ဖြတ်ဘူးတတော်ရီကိုမနှင်းဆဲဘူးမတတ်ဖြတ်ဘူးသစေအဋ္ဌိဏနာတိယတိသူများမပေးတဲ့ပစ္စည်းကိုမတရားမယူဘူးတတ္ထဟာနောအမစ္စရိယရဏသုံးပါးရဲ့ခုံကိုယုံကြည်တယ်အနှမြောမဖက်ဘူးနော်ရေရောတဲ့စိတ်ဓာတ်ရှိတယ်အဲ့ဒါတွေဒီလိုကိုကျင့်တရားတွေကောင်းနေမဲ့ဆိုရင်ဂိင်္ဂဟတိခယံကတော့ ware မင်းခယံမြေကြီးသွားပြီးတော့ဘာလုပ်ဆရာလို့လဲခယံမြေထဲကြီးသွားချို့ဖို့ဘာလုပ်ဆရာလို့လဲဥဒ္ဓပန္နောပိတေခယံနဲ့မင်းအိမ်ဘေးမှာရှိတဲ့ရေတွင်နဲ့ဒီခယံနဲ့အတူတူပါပဲရှိဆိုတာဘယ်နာချို့ချို့ရေအတူတူပဲကိုယ်ရင်ရှိတဲ့ပိုက်ကနေဖွင့်ချိုးလဲဒါပဲတွင်းသွားချိုးလဲဒါပဲမြစ်ထဲသွားချိုးလဲဒါပဲရေဟာရေပဲနော်ခန္ဓာကိုယ်မှာရှိတဲ့အညစ်အကြေးတို့ပါတော့စင်မပေါ့မင်းရင်ထဲကကိလေသာရောဒီစိတ်ရဲ့အညစ်အကြေးကတော့မစင်ကြနိုင်ဘူးလို့မြတ်စွာဘုရားကတိတိလင်းလင်းရှင်းပြလိုက်တဲ့အခါမှာအဲ့ဒီသုံးတရိကပါရဒေါသဆွေပုံနိုင်ရသဘောကျသွားပြီးတော့ဘုရားဘာသာဖြစ်ကုပြောင်းနေကုပြောင်းရုံနဲ့မကဘူးမြတ်စွာဘုရားကိုခွင့်တောင်းပြီးတော့ယဟန်ဖြစ်ခံယူလိုက်ပြီးတရားဓမ္မကျင့်ကြံကြိုးကအထုတာသူကယန္နာဖြစ်သွားတယ်နော်သူ့အတွက်အပြားအကျိုးရှိသွားတယ်လားဒါကဒီဝဋ္ဌတုတ်ရဲ့ဏိဂုံချုပ်ဖြစ်ဖြစ်တယ်ဗောဝဋ္ဌတုတ်မှာအခုလို့သုံးတရိကပါရဒေါသဆိုတဲ့ပုံနာကြီးနဲ့ပုံနာကြီးကိုဟောပြောတဲ့တရားနဲ့မြတ်စွာဘုရားအဆုံးသတ်လိုက်တယ်အဲ့တော့ယေရှုဗျာဟောတဲ့တရားကလည်းစိတ်ရဲ့အညစ်အကြေးတွေကိုဆေးလျော်တည်ဖို့ပေးတာဖြစ်တယ်။အိန္ဒိယနိုင်ငံတနင်္ဂနွေလုံးမှာလူပေါင်းများစွာဟာခဏိထီအောင်ဒီအစွဲလမ်းကြီးရှိနေတုံးပဲ။ပမာပြည်မှာတော့ဒီအစွဲလမ်းမရှိဘူး။အိန္ဒိယနိုင်ငံမှာမကောင်းမှုအကုသိုလ်တွေကိုပြည်ရင်နဲ့ဆေးချောလိုက်လို့ရှိရင်ဒီနေ့ဒီရက်မှာရေထဲမှာချိုးလိုက်ရလို့ရှိရင်မကောင်းမှုအကုသိုလ်တွေပပျောက်တယ်လို့ယုံကြည်ယူဆပြီးတော့လုံနေကြတော့မှရှိတယ်။ယေရှုဗျာဟောခဲ့တဲ့တရားဓမ္မတွေသူတို့မေ့သွားကြပြီမေ့သွားကြတော့လှုပ်တဲ့လူတွေဆက်လှုပ်နေတယ်ယုံကြည်တဲ့လူတွေအဆွဲလန်းနေတယ်ခဏချင်းလှုပ်တုံးပဲတခြားနီလန်းတွေဟာရှင်တွေကစိတ်ရဲ့အညစ်အကြေးတွေကိုဖယ်ရှားနိုင်တဲ့ဤဟာယေရှုဗျာဟောတဲ့မက္ကင်ရှိပါအကျင့်တရားဤမှာတပါတခြားနီမရှိမှတပါအခြားမရှိဒီတိုင်းပဲမှတ်သားပြီယေရှုဗျာဟောကြတဲ့ခြင်းစဉ်တိုင်းသဗ္ဗထခြင်းစဉ်ဝိပဿနာခြင်းစဉ်တိလသဘာဝပညာချင်းစင်အဖြစ်သားလဲကိုရင်းမှာရှိတဲ့အညစ်အကြေးတွေကိုဆေးကြောတန်းစင်နိုင်တယ်လို့ဆုံးဖြတ်ချက်ချပြီးတော့မြတ်ဗုဒ္ဓရဲ့ဆုံးမတိုင်းလိုက်နာချင်းသုံးနိုင်ကြပါစေကုန်သတည်းရှိစေချာအရှင်ဖေယားဖေယားရိတော်တို့သည်ဓမ္မအတိညာဓမ္မအတိညာရှားရှိမသာလင်ရှားရှိမသာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်မျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာဓမ္မအတိညာရှားရှိစေရန်ရှားရှိစေရန်ရှင်းတန်ကြလျက်ရှင်းတန်ကြလျက်ဓမ္မတပင်ဓမ္မတပင်ရှင်းခြင်းပါရှင်းခြင်းပါပြုလို့ကြ၍အဘဒဒါနာဓမ္မဒါနာတရားလူတော်ကိုပြလူကြပါကုန်၏တရားတော်မြတ်ကိုကျွတ်သေးလေးမြတ်စွာမမတ်သားသာအာယုန်ထားလျေနာကြကြပါကုန်၏တရားတော်မြတ်ကိုတတ္တဘဝတ္ထုအစူစူတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအာထုပ်ပြုလုပ်ကြရသော
I kāmu I kudu sūsūdī Nībhāṁ chāntāyī Ajāṁ thāupāṁ Pṣipāsīdari I kāmu I Pōpākāgō Ami apā Apo apā Siyāta māma sāvī Kavādu kavādā Luna bhyamma Tadwa amya du'a Amya amya Vīngā vāgoi Kudu amya Kosi yāja kondi pshīvē Kosei napsya Chanda jādi Shijā vāze kondari